အားလုံးမင်္ဂလာပါရှင်ကျမချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမချန်နယ်ကနေတင်ဆက်ပေးမယ်သတင်းကြောင်ရွေးကတော့သူတမရဦးဟင်းနီဘန်ထရီယူကာလောင်စီဝဲတပ်ဖွဲ့ရှိဆိုတဲ့သတင်း KNP နယ်ဤရုံထားမှုအောင်မြင်မှုရလမြပုံဖော်နိုင်မှုပေါ်ယာယီတမရချီကျူးဆိုတဲ့သတင်းစစ်ကောင်စီလက်ချောင်းတိုက်ခိုက်မှုကြောင့် TNL တပ်ဖွဲ့ဝင်ငေါတန်ရရဆိုတဲ့သတင်းကြောင်ရွေးနဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်ရွေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ပထမအဆုံးတင်ဆက်ပေးမှာကတော့ဒုသမရဦးဟင်းနီဘန်ထရီယူကာလုံစီဝဲတပ်ဖွဲ့ရှိဆိုတဲ့တဲ့င်းကိုတင်ဆက်ပေးမှာပါစစ်ကောင်စီကမကြမီခေါ်ယူမြက်ကာလုံစီဝဲတို့ဒုသမရနှင့်ဦးဟင်းနီဘန်ထရီယူတက်ရောက်ဖွဲ့ရှိသည်ဟုနေပြည်တော်မှသတင်းမြစ်တောက်ကပြောပြပါရယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်ဖြစ်သောဦးဟင်းနီဘန်ထရီယူသည်အာဏာသိမ်းစစ်ကောင်စီက2022ခုနှစ်ဇန်နဝါရီလ31ရက်နေ့နှင့်ဇူလိုင်လ31ရက်နေ့ထိခေါ်ယူခဲ့သောမြို့သားကာကွယ်ရေးနှင့်လုံခြုံရေးကောင်စီအစည်းအဝေးများကိုကျန်းမာရေးကြောင်းပြချက်နှင့်ခွင့်ပန်ကြားရှောင်လွှဲခဲ့ပါရယ်2008ဖွဲ့စည်းပုံခြေကံဥပဒေအရအာဏာသိမ်းပြီးနှစ်နှစ်ပြောက်မြည်ပြီးအရေးပေါ်ခြေနေဖြစ်ပွားရင်6လတက်တန်းနှစ်ကြိမ်တိုးနိုင်တဲ့ဇူလိုင်လကုန်မှာ6လတက်တန်းကုန်ဆုံးပြီဖြစ်ရာကာလုံစည်းဝေးထက်ခေါ်ရမည်ဖြစ်ပါတယ်စစ်ကောင်စီလက်ရှိဆွဲကင်ထားတဲ့အခြေခံဥပဒေအရကာလုံမှာနိုင်ငံတော်တမရဒုတမရနှစ်ဦးပြည်သူ့လွှတ်တော်ဥက္ကဋ္ဌအမျိုးသားလွှတ်တော်ဥက္ကဋ္ဌကာကွယ်ဦးစီးချုပ်ဒုတိယကာကွယ်ဦးစီးချုပ်ကာကွယ်ဝင်ကြီးနိုင်ငံခြားရေးဝင်ကြီးပြည်ထောင်ဝင်ကြီးနဲ့နှက်ဆက်ရဝင်ကြီးတို့ပါဝင်ပါတယ်2022ခုနှစ်ဖေဖော်ဝါရီလတရမှာကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လိုင်ကရွေးကောက်ခံရတဲ့ဆွေရဓမ္မအာနာသိမ့်ပြီးသမရအဝင်းမြင့်ကိုပါတခြားသောထိတ်တန့်ခေါင်းဆောင်များနဲ့တူဖန်စီခဲ့ပါတယ်ထို့နောက်ကာလုံကိုဦးဆောင်ရန်စစ်ဗိုလ်ချုပ်ဟောင်းဒုသမရဦးမြင့်စွေကိုရွေးချယ်ခဲ့ပါတယ်အသက်65နှစ်ရွယ်ဦးဟင်းနီဘန်ထရီယူသည်ဒုသမရဖြစ်ဆက်လက်တည်ရှိနေပြီးကာလုံမှာအဖွဲ့ဝင်ဖြစ်ရှိနေပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ကင်းနီပြည်နယ်ယုံထမှုအောင်မြင်မှုရလဒ်များကိုပုံဖော်နိုင်မှုပေါ်ယာယီသမရချီကျူစွဲတဲ့တွင်ကင်းပြည်ကင်းနီပြည်နယ်တွင်ရှိတော်လိုင်းကောင်းဆောင်များနိုင်ငံကောင်းဆောင်များနဲ့စည်ရေးကောင်းဆောင်အားလုံး၏အမြော်မြင့်တဲ့ကိုစန်းကိုစားများသည့်လက်ရှိအောင်မြင်မှုရလဒ်များကိုထုစစ်ပုံဖော်သည့်အချင်းရာများဖြစ်ကြောင်းမြို့သားညီညွတ်ဆွေရယာယီသမရဒူအားလက်ရှိလောင်းကပြောပါရယ်ကျွန်တော်အနေနဲ့ကင်းနီပြည်နယ်ရုံထမှုတွေကိုအမြဲတမ်းလိုလိုကြည့်မြင်နေရတယ်ဒီလိုကြည့်တိုင်းမြင်တိုင်းလဲဝမ်းသာပီတိဖြစ်ရသလိုအားရရလို့ပြောရပါလိမ့်မယ်ငါတို့တနိုင်ငံလုံးဒီလိုရုံထမှုမျိုးစုံနဲ့တချီနဲ့ချီလောက်ရုံထလိုက်ကြရင်ဖြင့်အချက်ဖတ်စစ်ကောင်းစီကိုချက်ချင်းပြုလဲအောင်လုပ်နိုင်ကြမှာတေချာပဲလို့စိတ်ထဲမှာမကြကနပြောနေမိရဟုယာယီသမနာကပြောကြပါတယ်။ယနေ့ကျင်းပတဲ့ပြည်တော်စုဆိုရပြည်နဲ့ဖက်ဒရယ်ယူနစ်များကြားပူးပေါင်းဆောင်ရွက်ကော်မရှင် KNP နဲ့ကြားကာလအုပ်ချုပ်ရေးကောင်းစီ IEC နဲ့ KNP နဲ့ဒိုင်းမင်ကန်ကောင်းစီ KSCC တို့ကြားပြုလုပ်တဲ့ညှိနှိုင်းစည်းဝေးနိုင်ယာယီသမနာကအထက်ပါတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။ကင်းနီပြည်နယ်ကြားကာလအကြွေကောင်စီနဲ့ကင်းနီပြည်နယ်တိုင်းမင်ကန်ကောင်စီပေါ်ပေါက်လာခြင်းသည်တခြားသောပြည်နယ်တွေဘက်ဒရယ်ယူနစ်များအတွက်ပထမဆုံးဆက်နမူနာပြုစရာများဖြစ်သည်ဟုလည်းရာယီသမရကပြောကြားခဲ့ပြီးအစိုးရအနေနဲ့ဝန်တာကုံယူလေးစားသီးမှပြုသည်ဟုဖော်ပြပါရယ်။ကျွန်တော်အနေနဲ့နွေတော်လိုင်းတွင်မှတော်လိုင်းလုပ်ငန်းစဉ်တွေကိုလုပ်ရင်တစ်ဖက်မှာလည်းအုပ်ချုပ်ရေးရအခြေခံကျတဲ့လုပ်ငန်းတွေကိုတည်ဆောက်နေကြရတယ်။အခုကင်းနီပြည်နယ်မှာပေါ်ပေါက်လာတဲ့ကြားကာလအကြွေကောင်စီဆိုတာအုပ်ချုပ်ရေးရတည်ဆောက်ရေးလုပ်ငန်းစဉ်တွေကိုချေချေမြင့်မြင့်အုပ်မြင့်ချဖို့အတွက်ပေါ်ပေါက်လာလို့ယူဆရတယ်။ဒါဟာအနာဂတ်ဖက်ဒရယ်နိုင်ငံသစ်တိဆောက်ရေးမှာအလွန်ရေးကြီးလာဟုယာယီသမ္မတကပြောခဲ့ပါတယ်တော်လိုင်းရဲ့ရရောတိဆောက်ရေးရပါထူးခြားတဲ့ဝိသေသများနဲ့ပြည့်စုံတဲ့ကင်းနီပြည်နယ်ကိုတော်လိုင်းအင်အားစုအလုံးကအထူးအာရုံစိုက်စောင့်ကြည့်နေကြောင်းကြားလဲအသိပေးပါတယ်ပြည်သူလူထုတရားလုံးကလည်းတော်လိုင်းတောင်မှာကနအုပ်ပွဲထွက်ကလေးကအောင်ပွဲလီလီရရှိခဲ့ကင်းနီပြည်နယ်ကိုရခုချိန်ထိဝိုင်းဝန်းအပေးထောက်ခံနေရတွေ့ရတယ်ကင်းပြည်နယ်အတွင်းကလှုပ်ဆောင်စရာဝဝကိုကျွန်တော်အမျိုးသားညီညွတ်ဆွေရနဲ့ယုံကြည်မှုခိုင်ခိုင်မာမာတိဆောက်ပြီးဆက်လက်ရှောင်လန်းနိုင်လိမ့်မယ်လို့လဲကြောင့်ကြည်ပါတဲ့ဟူယာယီသမရကပြောကြပါတယ်ကင်းနီပြည်နယ်ကိုပိုင်ပြဌာန်းမှုနဲ့ကင်းနီပြည်နယ်လွတ်မြောက်ရေးအတွက်အားလုံးပူးပေါင်းအမှုအပြင်စုပေါင်းခြင်းတွေကိုလည်းပြောကြားခဲ့ပါတယ်ရှင်ဆက်လက်ပြီးစစ်ကောင်စီလေးကြောင်းတိုက်ခိုက်မှုကြောင့် TNL တပ်ဖွဲ့ဝင်9ဦးတရားရဆွဲတဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ် E9JR နီးရှိ TNL တပ်စခန်းကိုစစ်ကောင်စီတပ်ကရမန်နေမှာရဟတ်ရင်နဲ့တိုက်ခိုက်ခဲ့ရာ TNL တပ်ဖွဲ့ဝင်9ဦးတရားရခဲ့ကြောင်း TNL ကယနေ့မှသတင်းထုတ်ပြန်ပါတယ်ဇူလိုင်လ29ရက်နေ့ပိုင်းမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကလေးချောင်းမှဘုံ15လုံးထပ်မင်းလာရောက်ပုံကျဲတိုက်ခိုက်လာခြင်းဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားလည်းမရှိဘူးဒီတိုင်းပဲလာရောက်ပစ်ခတ်ပြီးမှပြန်သွားတယ်။သူတို့ရည်ရချက်ကဘာကြောင့်လာတိုက်ခိုက်လဲဆိုတာမသိဘူး။တေချာနာကတော့ကျွန်တော်စခန်းကိုလာပစ်သွားတာလို့ပြောလို့ရတယ်ဟု TNL သတင်းနဲ့ပြန်ကြားရေးဌာနမှဒုပုံမှုကြီးတာယောကျော်ကပြောကြားပါတယ်။ထို့သောတိုက်ခိုက်မှုကြောင့် TNL တပ်ဖွဲ့ဝင်9ဦးတရားရခဲ့ပြီးမစိုးရအောင်ပြည်သူလူထုနေတလုံးပြက်စီခဲ့ကြောင်း TNL ကထုတ်ပြန်ထားပါတယ်။TNL နဲ့စစ်ကောင်စီတပ်တို့သည်ယခုလေကြောင်းတိုက်ခိုက်မှုမခံရမီလာရှိုကိုခိုင်မူစင်ကြောင်းမြွနယ်များ၌ယခုလအတွင်းတိုက်ပွဲ6ကြိမ်တမနယ်ဖြစ်ပွားခဲ့ပါသည်စစ်ကောင်စီတပ်ကထိုးစစ်ဆင်လိုက်တိုက်ပွဲများဖြစ်ပွားနေခြင်းဖြစ်ကြောင်း TNL ကပြောပါသည်လေကြောင်းတိုက်ခိုက်မှုမခံရမီဇူလိုင်လ26ရက်ကလာရှိုတီဘောလမ်းမှာစစ်ကောင်စီရဲ့နက်ကို TNL ကတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်သားများသေဆုံးထိခိုက်ပြီးယင်းတစီပြက်စီခဲ့ပါသည်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့တန်းတပင်မြို့နယ်ရှိတော်ကုန်းရကိုစစ်တပ်ကရဲရင်ဖြစ်ပစ်ခတ်နေပြီးမြေပြင်မှစစ်ကြောင်းထုံနေဆွေးတဲ့တွင်
ပဲခူးတိုင်းထန်တပင်မြို့နယ်တော်ကုံရွာကိုစံဖက်စစ်တပ်ကရဟင်းရနဲ့ပြစ်ခတ်နေပြီးမြေပြင်မှာစစ်ကြောင်းထိုးနေကြောင်းဒေသပြည်သူများကပြောဆိုပါရင်ဇူလိုင်လ28ရက်နေ့ည9နာရီကမှအစံဖက်စစ်တပ်ကထန်တပင်မြို့နယ်တော်ကုံရွာကိုရဟင်းနဲ့ပြစ်ခတ်ပြီးမြေပြင်မှာအင်အား100ကျော်နဲ့စစ်ကြောင်းထိုးနေကြောင်းသိရပါတယ်။တိုက်ပွဲဖြစ်နေတဲ့ထန်တပင်မြို့နယ်တော်ကုံရွာကိုစစ်တပ်ကလေယာဉ်မှအုံပြုပြီးပြစ်နေရဲ့ကရင်ဆွေးရကြောင်းကိုလည်းပြစ်တဲ့မြေပြင်ကစစ်ကြောင်းလိုက်စစ်ခွေးတွေကအထင်အားလို့ထင်တယ်။မနေ့ညကလေးကတနအီလောက်မှစစ်တပ်ကအင်အား100ကျော်နဲ့တက်လာတာတော်တဲ့ကိုဒီနေ့မွန်လဲတနအီလောက်မှလည်းစစ်ကြောင်းထပ်ထိုးတဲ့ကားလေးစီးလောင်းနဲ့အပြည့်ပဲစစ်ကြောင်းထိုးတာထိခိုက်မှုအခြေအနေတော့မသိရသေးဘူးလို့ဒေသပြည်သူတွေကပြောဆိုပါတယ်။ဇူလိုင်လ29ရက်နေ့မနေ့အစောပိုင်း6နာရီခန့်ကစတင်ကအကြပ်ဖက်စစ်တပ်ကထန်တပင်မြို့နယ်ထိုလီဝါကျောင်းပေးရှိတော်ကုံရကိုစစ်ကြောင်းတို့ဝင်ရောက်လိုက်တော်လိုင်းတပ်ဖွဲ့များနဲ့တိုက်ပွဲဖြစ်ပွားခဲ့ကလက်ရှိချိန်ထိတိုက်ပွဲပြင်းထန်နေပြီးအကြပ်ဖက်စစ်တပ်ကလေကြောင်းပစ်ကူများပါအုံပြတိုက်ခိုက်လာခြင်းဖြစ်ကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့စစ်တွေခရိုင်ရဲမှုနဲ့ရတိတောင်မြို့နယ်မှုတို့တပ်ဖွဲ့ဝင်တွေစီကခေါင်းပုံဖြတ်အမျက်ထုံနေစဉ်တွင်စစ်တွေခရိုင်ရဲတပ်ဖွဲ့မှုနဲ့ရတိတောင်မြို့နယ်ရတပ်ဖွဲ့မှုတို့ပေါင်းပြီးရတပ်ဖွဲ့ဝင်တွေကိုခေါင်းပုံဖြတ်အမျက်ထုံနေကြသလိုမတရားဖိနှိပ်မှုတွေလည်းပြုလုပ်နေကြလို့ရတပ်ဖွဲ့ဝင်တွေကအတည်ပြုပြောကြပါတယ်။အဲဒီစစ်တွေခရိုင်ရဲတပ်ဖွဲ့မှုဦးလာဦးနဲ့ရတိတောင်မြို့နယ်ရတပ်ဖွဲ့မှုရဲမှုတန်းနိုင်ဦးတို့ဟာမိုးချအလွန်တပ်ဖွဲ့ဝင်တွေအတွက်အစိုးရကပေးထားတဲ့ထောက်ပံ့ပစ္စည်းတွေကိုခေါင်းပုံဖြတ်စားထားကြသလိုရပ်ဖက်အဖွဲ့စည်းနဲ့တခြားပြင်ပအဖွဲ့တွေကအကူအညီပေးတာတွေကိုလည်းဖြန့်ယူထားကြလို့ရတပ်ဖွဲ့ဝင်တွေကဆိုကြပါတယ်။မိုးချအတွက်တပ်ဖွဲ့ဝင်တွေကိုပေးတဲ့ရိတ်ကားတွေကိုလည်းအပြည့်အဝမပေးဘူးဖြန့်ယူထားတယ်။ဒါကြောင့်ကျွန်တော်တို့ရတိတောင်မြို့မှာရဲစခန်းကတပ်ဖွဲ့ဝင်တွေမိသားစုဝင်တွေစားတောင်ရိတ်ခတ်ခဲတွေဖြစ်နေကြရလို့ရတိတောင်မြို့မှာရဲစခန်းမှာတပ်ဖွဲ့ဝင်တွေကပြောပြပါတယ်။အဲ့ဒီပြင်စစ်တွေခိုင်မှာတာဝန်ကျနေပြီးနှစ်နှစ်တာတာဝန်ထမ်းဆောင်မိသူတွေကိုပြန်ခွင့်မပေးသလိုရတေတောင်မြို့မှာရဲစခန်းကရတပ်ဖွဲ့ဝင်တွေကိုလည်းနှစ်နှစ်ပြည့်နေပေမဲ့ပြန်ခွင့်မပေးဘဲဆိုင်းငံ့ထားလို့ရတပ်ဖွဲ့ဝင်တွေကဆိုကြပါတယ်။ဒါပေမဲ့သူ့ကိုပတ်စံပေးတဲ့သူကိုတော့ပြောင်းရွှေ့ပေးနေတာဟာအာဏာနဲ့လုပ်ပိုင်းခွင့်ကိုအလွဲသုံးစားပြုလုပ်ပြီးကိုကျိုးရှာလှုပ်ရှားနေတယ်လို့လည်းရတပ်ဖွဲ့ဝင်တွေကဝေဖန်ပြောဆိုနေကြပါတယ်။အဲ့ဒီခရိုင်ရဲမှုနဲ့မြို့နယ်ရဲမှုတို့ဟာပင်စင်ယူရမဲ့ရခိုင်လူမျိုးတက်ကြွကြီးနှောက်ကိုမကြသေးခင်ကပဲခူးတိုင်းတို့ပြောင်းလိုက်တယ်လို့လည်းရတပ်ဖွဲ့ဝင်တွေကဆိုကြပါတယ်။အဲ့ဒီရတိတောင်မြို့နယ်ရတပ်ဖွဲ့မှုရဲမှုတန်းနိုင်ဦးဟာရတပ်ဖွဲ့ဝင်တွေအတွက်အရက်ဖက်လူမှုဖွဲ့စည်းထောက်ပံ့ထားရေးတပ်မှုတွေကိုလည်းတည်ယူထားသလိုကိုကျိုးအတွက်အသုံးပြုနေရလို့ဆိုကြတယ်။အဓိကမြို့နယ်မှုလုံနေရအဲ့ဒီကိုခရိုင်မှုကကာကွယ်ပေးနေတာဝေစားမျှစားနေကြတယ်။အောက်ခြေကရတပ်ဖွဲ့ဝင်တွေကဒုက္ခရောက်နေကြတယ်။လူကြီးတွေဖြစ်ရှင်ပေးစေခြင်းနဲ့လို့စစ်တွေခရိုင်ရတပ်ဖွဲ့ဝင်တွေကပြောပြပါပါတယ်။အဲ့ဒီပြင်မြန်မာနိုင်ငံရဲမှုချုပ်ကရတိတောင်မြို့မှာရဲစခန်းရှိရတပ်ဖွဲ့ဝင်တွေအတွက်ထောက်ပံ့ထားတဲ့ချက်သိန်း30ကိုလည်းရတိတောင်မြို့နယ်ရတပ်ဖွဲ့မှုကဖြန့်ယူထားတယ်လို့သိရတယ်။အဲ့ဒီကိစ္စတွေကိုတီးပြူးမေးမြန်းမှုစစ်တွေကရန်ရက်တက်ဖွဲ့မှုဦးလှဦးနဲ့ရက်တက်တောင်မြို့နယ်ရက်တက်ဖွဲ့မှုရဲမှုတန်းနိုင်တို့ကိုတပတ်ကြာသည့်အထိစောင့်ဆိုင်ဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိပါဘူး။ရက်ခိုင်မှာတာဝန်ကျနေတဲ့ရက်တက်ဖွဲ့ဝင်တွေဟာတတ်မှတ်တာဝန်ထမ်းဆောင်ရမယ့်နှစ်တွေပြည့်သွားကြပေမဲ့ပြောင်းရွှေ့ခွင့်မရကြဘူးလို့လည်းရက်တက်ဖွဲ့ဝင်တွေကအတီးပြူးပြောဆိုထားကြပါသေးတယ်။အဲ့ဒီပြင်ရတပ်ဖွဲ့ဝင်တွေကိုနိုင်တဲ့စီနေပြုလုပ်တာတွေမတရားခိုင်းစေတာတွေမိသားစုနဲ့ဆက်သွယ်တာတွေတော့လာရာတွေကစတားမြစ်ကတ်တက်တာတွေအများကြီးပြုလုပ်နေတယ်လို့သိရတယ်။ရခိုင်မှာတာဝန်ကျနေတဲ့ရခိုင်လူမျိုးရတပ်ဖွဲ့ဝင်တွေကိုရခိုင်တပ်တော်အင်းနဲ့ဆက်သွယ်ရဆိုပြီးမတရားဖမ်းဆီးအမှုဖွင့်တရားဆဲဆိုတာတွေလည်းပြုလုပ်နေရလို့ရတပ်ဖွဲ့ဝင်တွေကဆိုကြပါရဲ့ရှင်။သတင်းစာရလေးကဒီလောက်ပါပဲရှင်။နောက်ဆက်အောင်ပြကြတဲ့အတွက်ကျေးဇူးတင်ပါတယ်။